nisese ye tala 2019 mesa bhaya dia re ya kilita be ho be no kilita so sait ko nyin nyu si da aro sait ko nyin nyu si le kilita re ya akutu re bo aro sait ko nyin nyu bi so na akutu be adi sait ko nyin nyu si da အဲ့ညဉ့်ညူးစေတဲ့ကိလေသာတွေကိုမြတ်စွာဘုရားဗာနဲ့ပြန်မနေကုသိုလ်နဲ့ပဲပေါ့နော်ကုသိုလ်နဲ့ပဲကောမြတ်စွာဘုရားညွှန်ကြားခဲ့တာတော့ဉာဏ်ကုသိုလ်ဉာဏ်နဲ့ပဲဟုတ်အဲ့တော့ဉာဏ်ဆိုပါလေဉာဏ်ဆိုရှေ့စိတ်ပြီးနောက်စိတ်မှာတတိလိုက်တတိကြောင့်ဉာဏ်ဖြစ်လာတာအဲ့တော့ဉာဏ်နဲ့ကိလေသာတွေကိုပယ်တဲ့လုပ်ငန်းကိုပဲဝိပဿနာလုပ်ငန်းလို့ဆိုပါတယ်အဲ့ဉာဏ်ကိုလည်းဝိပဿနာဉာဏ်လို့ခေါ်တယ်အဝိပဿနာဉာဏ်ဝိပဿနာဉာဏ်ပေါ့ဝိပဿနာဉာဏ်ပါလဲရှေ့စိတ်ပြီးနောက်စိတ်မှာတတိလိုက်တာတတိလိုက်ဉာဏ်ဖြစ်တာအဲ့တော့ရှေ့စိတ်နောက်စိတ်ဆိုရလေအလွန်သိဖို့ကောင်းတရားထုတ်တဲ့အခါမှာဒီရှေးစိတ်နောက်စိတ်ဆိုတာလေးတွေကိုသတိပြုဟာခဲရမှာလေရှေးစိတ်နောက်စိတ်ဆိုတာသိနိုင်နေတယ်အဲ့တော့ကျွန်တော်တို့တရားတွေကိုလေ့လာတဲ့သူတွေပေါ့နော်အဲ့ကျွန်တော်တရားဆွေးနွေးခြင်းနဲ့ဆိုတရားတွေဆွေးနွေးတဲ့အခါမှာသူကဘာနဲ့တော့သိလဲဆိုတော့တဏှာနဲ့တော့သိဖတ်ထားတယ်လေ့လာတယ်မဆူရီထုတ်ထားတယ်ဒါပေမဲ့အဲ့ဒီတဏှာနဲ့သိတာကိုပဲပညာသိလို့သင်္ခင်နေတတ်တယ်သိနေတယ်လို့ထင်တတ်တယ်ရှင်တော့လည်းအများကြီးပြောပါဆရာတော်ကြီးဟောတာပြောတာတွေကအဖြေထွက်ပြီးသားတယ်အဲ့ဒါတွေကိုကျွန်တော်တို့ကတဉာဏ်နဲ့မှတ်တော့ကိုယ်တိုင်ပဲသိတယ်လို့ဖြစ်လာတယ်တကယ်တမ်းရှေးစိတ်နောက်စိတ်ဆိုခွဲခြားပြီးတော့မသိလို့ရှိရင်လက်စွာဘုရားဟောတဲ့သတိပဋ္ဌာန်ဆိုဖြစ်ဖို့အတော်ခဲရမှာတယ်မိမိကိုယ်တိုင်ကပါရမီအားနည်းတယ်ဆိုရင်ကိုယ်တိုင်ရှေးစိတ်နောက်စိတ်တွေကိုရောက်တော့ပါမလွယ်အဲ့တော့ဒီရှေးစိတ်နောက်စိတ်အမြတ်စွာဘုရားတရားတော်ကိုလေ့လာတဲ့အခါမှာအလွန်အရေးကြီးပါတယ်။ဒီရှိစိတ်နောက်စိတ်လေးနဲ့ပဲကျွန်တော်နှလုံးသွင်းနေရတာပဲ။အထူးထွေလည်းမရှိပါဘူး။တရားကြီးကိုအထူးကြီးထင်နေတာ။မြတ်စွာဘုရားသတိပဋ္ဌာန်တရားတော်လမ်းဆိုပြီးတော့ဒီရှိစိတ်နောက်စိတ်မှာပဲမြင်ကြနန်းစာထီတွေးဆိုတဲ့ဒီရှိစိတ်တွေပြင်နောက်စိတ်ကရီလေးနဲ့နိုင်ပြီးတော့ရှေးစိတ်ပေါ်တဲ့အတိုင်းလေးတွေလိုက်နှလုံးသွင်းတာပါအဲ့လိုရှေးစိတ်ပြီးနောက်စိတ်မှာလိုက်ပြီးတော့နှလုံးသွင်းနေနောက်စိတ်မှာတတိကြောင့်ဉာဏ်တစ်ခုဖြစ်လာတာဒီဉာဏ်ဖြစ်လာရင်ကိုယ်ထက်မှာသဘာဝတရားတစ်ခုကထင်ရှားလာတာဖြစ်ပါတယ်ဒီသဘာဝတရားကိုပဲယုတ်တယ်နဲ့နဲ့တို့နာမည်ပေးလိုက်တာစာလုံးယုတ်တယ်နဲ့နဲ့တို့ပြောနေရပြီနဲ့တကယ်တမ်းအဖြစ်ယုတ်တွေ့ရတာမှမဟုတ်ပဲနဲ့မျက်စိနဲ့မြင်ရဲ့အစင်းတွေပဲတွေ့ရတာနားနဲ့ကြားရဲ့အသံတွေပဲနှာခေါင်းနဲ့နဲ့အနက်တွေပဲရှာနေဆိုင်ရရတာပဲကိုယ်နဲ့ထင်ရင်မာရာပြောတာပူတာအိတာတွန်းတာတိုးတာဒါပဲတွေ့ရမနှောနဲ့ကြိုင်သဘောတရားသက်သက်မြောက်ပဲယုတ်မှမတွေ့ရတာယုတ်ဆိုတဲ့နာမည်တစ်ခုပေးလိုက်တာအဲ့ဒီအရာစัจจမတရားတွေနဲ့တွေ့ဖောက်ပြန်နေလို့သူတို့ယုတ်ဆိုပြီးနာမည်တခုပေးထားတာပဲ။သွားကြည့်ယုတ်မှမတွေ့ရတာယုတ်ဆိုတဲ့နာမည်ပဲ။ကြားရင်အတန်ပဲအဲ့ဒီယုတ်ကိုမြင်အစင်းပဲ။ဝိုက်ပုပ္ပါရာကောက်တံမဲ့ပတ္တာယုတ်ရေးထားတာအဲ့ယုတ်မှမဟုတ်တဲ့အစင်းပဲတွေ့ရတယ်။ယုတ်လို့ပြောရင်ကြားရင်ယုတ်တွေ့တာမဟုတ်တဲ့အတန်ပဲတွေ့ရတယ်။ဒါပေမဲ့ကျွန်တော်ကယုတ်ကိုယုတ်ဆိုပြီးတော့ဆွဲနေတတ်တယ်။
Sekarang biar ayuh di nene biar ayuh di nene bawa mawet dan suai biaya. Abi lule, jisai sayi nau sayi ma. Kau jangan lembut itu nau sayi ma. Dari le, malai dan lusi. Dengan ayuh nene permak ku kunya nema. Polu mending siapa? Kamu lo. Nama juga beri silanya nama. Tegaran pun tidak secara mahu. Tegaran melulu lusi. Tegar seni dia. เต็มใจไหมกูคนนั้นอัดทุกอย่างไหมไอ้จะมายุติในนี้ตัวตัวว่าคุณยังเนี่ยมาเทียนชาเนี่ยนะทั้งหมดยังยุติอยู่ในบ้านแกยุติตัวไปหาเลือดมีเลือดเลือดเช็คเช็คมาพิจารณาจับแต่แกเราไม่เนี่ยยุติชาเนี่ยยุติที่นี่ได้ยุติอยู่เว้ยไอ้เมื่อที่ยุติกูเจอเนี่ยมาบอกเลยมันเหนื่อยกว่า อภิรุเลยเสียสิบีน้อยสิบมาตรีมิสิเลยเสียสิบีน้อยสิบมาตรีเช่นยันสวาเพียรได้ทีนี้ยังกิริยาเป็นไงนะกิริยาตัวเสกุญญ์ยูสิได้แต่มาพิมพ์ยินเอาเสกุญญ์ยูสิเลยลูกที่มาเทียมบ่พอพิรุเลยโมหะสัลลังพุ่งถ้าละเวทาร์โมหะสัลมันก็ไม่ได้เอาพุ่งถ้าจ้า เราเดียวจะเดียร์ได้เลือกแล้วมากูเนี่ยเนี่ยมาปกติแต่ว่าเราอยู่ไรท่าเสกุญญ์ยูสิเนี่ยเป็นจีวาลาให้นะกูถึงเลือกแล้วมาตีนะกูอยู่ไรเนี่ยอยู่ได้มาเวลาจะน่าอุบัติเหตุเป็นกูมันยังไงมั้งแต่ยังมึงรู้นั่นสาบยาเดียร์เลยอะเต็มหุ่ยแต่มาลืมแค่เดียร์ แค่เป็นเนี่ยเลยไม่ย้ายไม่เอาแค่ไหนหรอกบอกผู้ตะเกียร์นั้นสนิทจะลีลาไม่สวยที่ไหนมีไหนมาเนี่ยให้ดอกบาบิโอจะน่าเนี่ยสอเสียสิบีน้องเสียมาดีเลยชินีบุกุกุกุนีแทงตัวอะไรที่ตรีลีเนี่ยนั่นลูกตัวนีบุกเดี๋ยวสอทุยบุก เราเชื่อสิบีน้องสิมาดีเช่นยันสวาเพียรได้เนี่ยนี่ถ้ากูว่าถูกบ้างยันเพียรอะไรแกงกูเป็นไหนหนาเว้ยน้องสิมาตรีมิชิไลแต่เนี่ยส่วนนั้นอุบัติอะไรอย่างแกงนี่เพียบกูแกงเจ้าน้องว่าน้องขนาดใหญ่ไปแต่เดียร์มาไม่สู้ไหนเราแต่เมื่อตอนนี้อภิเกลเลียนเนี่ยมีมั่วหมดเลย อภิรุเลยคู่เจมันก็กูเนี่ยนะเสียเลยเดือดเต็มปฏิแต่เบสันมาชิมาไม่เสียนะเสียเลยสุดาที่กูปิ้วเปลี่ยนไปเนี่ยนะปิ้วเปลี่ยนมาไปดูเสียดูข่าวเลยเรื่อยๆเราพยายามผู้อื่นเลยอื่นเราก็ปิ้วเปลี่ยนไปอ่ะดูเรื่อยๆเว้ย แต่เมื่อเราจะมาเสียเลยเราไม่เที่ยวผิวเปลี่ยนไปอะไรเด็กค่ะมาผิวเปลี่ยนดีขนาดนี้เสียเลยเด็กค่ะแบบกูพี่นี่ได้แบบแต่เมื่อกูเนี่ยเนี่ยมาปลอมเลยมันเองตัวกูผิวเปลี่ยนไปเนี่ยเนี่ยเนี่ยมาปลอมเลยมันเองลูกโน้ตซานี่อะไรส่วนเลยซานี่อะไรกูดีขนาดกูผิวเปลี่ยนไปเนี่ยเนี่ยเนี่ยมาปลอมเลย อันนี้คือเพื่อเด็กครั้งหน้าเพื่อนตู้ผิวเปลี่ยนไปเนี่ยนะไอ้จะปลอมเลยเนี่ยไอ้การนับแต่วิเศษผิวเปลี่ยนนะเป็นสิ่งที่คือตู้ผิวเปลี่ยนไปเนี่ยนะเปลี่ยนโลกของมันสูงหนูสวยเสียเปลี่ยนผู้กองมาบ่เนาะไอ้เราดูขนาดตีไอ้มาคุกขนาดกูนี่เองกูเอี่ยขนาดเดียวเนี่ยนะเดี๋ยวตัวใด ตุสาจุยอาเอ็นยี่เล่โอ้เอ้าตุข้าเลยมาจะโน้ยเนี่ยมาปอมแล้วนะตุยูเปลี่ยนไปเนี่ยนะที่เปลี่ยนทั้งผู้กูยูเปลี่ยนโลกมาส่งแต่ชั่วผู้สุดที่เปลี่ยนต้องเอาตัวก่อนเองแน่ฟ้าริฟ้าเนี่ยแม่งก็มาติวเราส่งเทรนเดอร์ครับไปผัวสามฟ้าเนี่ยนะเออตุข้าเลยมาติวมาปอบบางไม่มีกูกูจังเกตุจังเชี่ยเงี้ยเลยถ้าเปลี่ยนไร มีนายเงี้ยเนี่ยเหลือเยอะเลยมีนายเงี้ยเนี่ย
Sim cha ni da ba. Sim cha da wa kileta naung phwe. Ku lan ma ka tai tei twa le di dai ma pi twa da ba ba. Ku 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 tai khin ji ne ma tei nai la aw nga ma shi lo ma phit phu law thin ni lo ba. Law ka ma di kileta naung phwe ri ya da so le chin lo wa. Ma lo pyu pin da le so chin lo wa. ကိုကိုကိုပြုတ်လို့မပြုတ်ပညာလည်းတော့ပြုတ်ပြနေအမှန်မမြင်ဘူးနေလို့ကောင်းသွားတာသဘောတရားကြပြုတ်ပြနေလိုက်တဲ့အခါမှာဩဒီခန္ဓာကိုယ်စင်းလို့ပြုတ်ပြပေးနေရတာပါလားဆိုဉာဏ်နဲ့မှမပေါ်တကယ်တော့ကျွန်တော်သိအခက်ကြီးတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့မှအဓိကဥပါဒံများစွာဗျာဒါကြောင့်မလို့လဲတဏှာနဲ့တမာဆိုပြီး သမုဒိယတစ္ဆာမှာတဏ္ဏဒါကိုခေါ်ကြခဲ့အဲ့တော့ကျွန်တော်တမန်နေမှာတော့မြင်တိုင်းသားတော့ဥပဒေမြင်တိုင်းသားပေါ့ဆွဲလက်နဲ့ဥပဒေဆွဲလက်မှုတွေပေါ့နော်အဲ့တော့ကျွန်တော်တို့မှာစကားပြောနေအဲ့ပြောနေရှိဆွဲတာကိုဘယ်လိုဆွဲမှန်းကိုမသိဘူးဒါကြောင့်မလို့အယောင်လို့ပြောလိုက်ရင်နားကကြားတာအတန်း စိတ်ကအယောင်ထဲမှာဆွဲသွားတာပဲကြားလိုက်တာနဲ့အယောင်ဆွဲတာအဲ့အန်ဒီကိုလွှဲတယ်မထင်နဲ့အဲ့အန်ဒီတွေကိုသတိမမူလို့တရားမရအယောင်ကိုလည်းကြားလိုက်ရောအဲ့အယောင်ကိုဆွဲသွားတော့တာပဲအယောင်လို့ကြားတာအတန်လို့ဒီလိုက်ပြန်ကြားပြီးမရှိတော့ဉာဏ်ထဲမှာပေါ်လာလိမ့်အတန်ကိုအတန်လို့သိသွားရင်အဲ့အတန်ချုပ်တယ်နဲ့အတန်မရှိတော့ဘယ်မှမရှာနဲ့ ဒါပေမဲ့အဲ့အတန်ကိုယောက်ျားတို့မိန်းမပြောလိုက်ရင်အတန်ချုပ်သွားပြီနဲ့အဲ့ယောက်ျားမိန်းမရဲ့ကိုယ်ထဲမှာဆွဲပြီးကြံခဲ့။ဒါပေမဲ့အဲ့လိုဆွဲကြံခဲ့တယ်လို့ကမသိဘူး။ကိုညာကမမြင်နိုင်ဘူး။ပြီးရတဲ့ချုပ်ပြတ်တယ်ဆိုတဲ့ဟာစကားပြောမဲ့ဖြစ်နေ။ကိုထဲမှာတော့ဆွဲကြံခဲ့တာပုဂ္ဂိုလ်တ္တဝါအနေနဲ့ဆွဲပြီးကြံခဲ့။ အတန်အနေနဲ့ဆိုပြီးအနေနဲ့ချုပ်နေတယ်ဘာမှဆွဲစရာမရှိဘူးမပြုတ်လို့လေကြားခိုက်ပါအတန်လို့သတိနဲ့နှလုံးမသွင်းခဲ့ချုပ်ပြတ်သွားတဲ့သဘောဒါကြောင့်မလို့မာသေးစရာတော့ဖြစ်ခိုက်မရှိရုံနဲ့ဆွဲမှုဝင်ရောက်တည်ဖြစ်ခိုက်ဖြစ်ခိုက်နေတယ်မှာသတိကမရှိတော့ဆွဲမှုကဝင်ရောက်အဲ့ဆွဲမှုကြောင့် ပြန်တွေးတိုင်းတွေးတိုင်းဟာမြဲတဲ့အနေနဲ့အနှစ်တရားအခိုင်အမာရှိတဲ့အနေနဲ့ပြန်စဉ်းစားတော့တာပဲပြန်စဉ်းစားတာဆိုပြီးတာကြားပြီးတာကြားပြီးတဲ့နောက်မှာစက်တိုက်ပဲဒါလေးကိုပြောဆိုစဉ်းစားကြမြဲတဲ့အနေနဲ့ပုဂ္ဂိုလ်တ္တဝအခိုင်အမာအနှစ်တရားရှိတဲ့အနေနဲ့ဆွဲယူပြီးတော့ပြောကြဆိုကြ မင်းတွေဘွားတွေကြည့်ပါလားဒီလိုပဲနေကြတာဒါပေမဲ့ဒါကိုဆွဲတယ်လို့မထင်ပါဘူးဘာဖြစ်လို့လဲနားကကြားတာအတန်လုံးမှကွာသတိမမူတာတရားတွေကအကြဆွေးနေလိုက်ရင်အမြင့်နေပြီအဖန်လက်တွေ့မှာဒါလွဲပြီးဘာမှလဲတန်ပန်လူတွေအတွက်ကဒါပဲလို့ကအဲ့တော့ကိုကတန်ပန်လူမဟုတ်ဘူးနဲ့ထင်ပါတယ်ပညာရှိတွေလို့ကိုကိုယူဆအကဲမသိဖြစ်တယ်တချို့ရတွေက အဲ့တော့အခြေခံမှာမြေငိုင်းချားလိုက်တဲ့နေရာမှာရှေးစိတ်ပြီးနောက်စိတ်မှာသတိလိုက်ရင်ဉာဏ်ထဲမှာပေါ်လွင်ထင်ရှားလာမှာဒါတွေကခုစကားတွေပြောရင်ဆရာနားထောင်ကျင်သိတယ်သိတယ်ဆိုတာဒီရှေးစိတ်နောက်စိတ်မှာသတိမလိုက်ဘဲနဲ့သတိမလိုက်တဲ့အတွက်ဉာဏ်ထဲမှာဖြစ်ခဲ့ယုံနေနေရမပေါ်လွင်မထင်ရှားဘဲနဲ့ကိုယ်စားဖတ်ထားတာတွေကိုပဲတမ္မသင်္ကစင်ញံပြီးတော့တွေးခေါ်ပြောဆိုကြတာတွေကများတယ် အဲ့မှာဥပါဒံပါတာဓမ္မဘောမှာပဲဓမ္မဆိုအာယုံတစ်ခုပဲအာယုံမှာဥပါဒံပြန်ကတ်တာဥပါဒံတော့ဥပါဒံပဲဥပါဒံကသတိမှမရှိတော့နဲမသွားအောင်အာယုံတွေပဲပြောင်းသွားတာပဲဥပါဒံရှိနေတာဒါမှဥပါဒံနဲ့မရော့တမာရိပဲဖြစ်တယ်သတိမဖြစ်ဘူးလူတွေရှိလိုက်ရင်တည်တယ်သတိဖြစ်ဖို့မကြိုးစား ကိုကိုမမွေးမြူမွေးမြူရမယ်။
tu mian ni piang na piang na apa dah piang ni jangan miru baru. Mimi kurang, putus semua ni ria bau piang ten. Kili dah, ini jauh piang ni lepuan ni kili dah kena bau piang ten. Ubat dan esuan ni lepuan ni ubat dan kena bau ni piang ten. Mana piang mah, teri ni apa piang na. Tapi di teri uti tha kau mah mati. Mati ni aduh. Di teri ulah kurang atau dan neh. Nah, kalau di diri itu, waktu bawaan dia kunci ni memang polen tensham. Polen tensham itu, dia sekarang itu pion lagi sama. Tuh, petara dia itu pion-pion tuat jalan mian. Ini mana leher dia? Dia ti ni dulu lu. Tapi macam, ada dia menyadari dia betul. Menyadari, ukuran kalau betul mana? Ayuh, menyadari bukan dia, tapi menyadari dia ni. Tuan ti ni dulu ibuhan. Alam, dari tahu kau. Penyadi soal dulu siapa lo, wenyadi mah, ni bahamnya penyadi awak ni mah. Kusta pada dalam awak sama pada hari dalam wen lah ram, ni lah ram. Tapi awak tak kuat. Ni mah polu tension lah ram. Besar tu mah apa lagi polu lah ram. Ni semua dia mah. Inilah mahu. Tama luri upuan ni niza orang tua, pion naik nara. Kuku orang di upuan dia mati angum inilah. Sana tengah bersaing. Ayo niza upuan dia mahu di dia hari itu ni yang nampak. Adika balu orang, sesi binau sesi madri cina. Di nanti ada tempat bawa dia, ni ada mah polu inilah. Tama awak tak kuat. Tama apa? Saya lama tak ada buat lekuk. Abang ni buatlah di le di mau bayarlah le. Bayarlah le lama piomnya usah tambah apa. Bayar sama bapa lah. Tapi dah tadi ni apa? Ludiak bayarlah le sudah jom memilih. Memilih dekai memilih muda. Piom jom bayar. Bayar jom ni bayar apa malah? Lainlah kau tiji di dan tuan, ayat dan bayarlah leh miji, bayar mana malah. Ini ya jangan tengah bolam. Lukan aku mahu nenek berpuai dah. Kay mah boleh yudin nenek bayarlah leh mami nenek. Kay mah ayat ni, cobi ayat ni nak tuh satu ni, ayat yud nenek bayarlah leh lama milum ya. Kuni nenek mah alu bolam, papi lu leh sih sih binau sih mandiri nenek ni ada khusus lah, bolam lah. Elu buang, elu tuan, kunyai nama. Aino, jika sesi nak sesi mah, elu tuan nebiyo, patah esar itu. Biar biyo, tontan ni dah biar, ubah dah biar macam ni dah. Ayong bebe biar ni, mana bebe kat dri mah biar. Sesi nak sesi mah kapi, sesi nak sesi kat, elu tuan mula aneh. Dah ubah dri, long thateng. Kau boleh sahaja ada tetapi nanti jom nama tidur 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 ni, negara apa? Tenyadi ko, penyadi pihpih, tenpo ada. Pihon ni lepas aku lu pihon ni malah, penyadi ko mencuci. Kalau kaya pihon ni ada, lalu tadi baru pihon lah biar nato. Jadi kalau kaya dia pihon ada tengah teroket. Tidur lu pihon tu ada. Rata nyadi ni apa nyadi ya? Lon ni ya. Di wenyi ni gua mesti lana yang dosa ya. Kau dua pon, ya swabian ni tangan ni dua rumah. Di dri perhiasan di jang di tol lengu, jangan rumah siang lana yang jauh. Siang lana yang perlu web job job ni swabian. Di tinjau kawan yang paling mesti biro. Tak kira mui di gua jangan mui masakkan ni mau. Dema mui masakkan ni ya macam apa? Kadang alam tu elok cuma, dah jangan lu. Lepas itu dengan ni mah, sih sih binau sih madri lagi, binau sih madri lagi apa sih? Sih sih dia jangan tengah sih, cepat ni jangan kau cuba dia sudah. Di jauh di mana ni ulah pengsan ti lah, di jauh di mana ni ulah jangan curi ulah ni mah polu lah mah cepat.
ဒီနေရာဖြစ်ဒီနေရာပြတ်တာလေအလေးနဲ့မှာအမောင်ရှိလားဆိုတော့အမောင်ရှိရလို့ပြောလို့ပြကိုယ်လိုက်ရတဲ့အမောင်ရောက်တယ်အဲ့ဒီအမောင်ဘယ်ဟာလာလဲဘယ်ဟာမှမလာဒီရုပ်နဲ့နေဘယ်ဟာလာလဲဘယ်ဟာမှမလာအဲ့ဒီတိတိကအထင်မသေးတဲ့မှာတကဘာကိုလွှမ်းမိုးနိုင်ပါလေ ดูเหมี่ยวกะสินแต่เลยสรุปว่าไม่สร้างลงไปอ่ะด้วยขอจิตธรรมบ่เป็นปัญญาရှင်อเสร็จมาไม่สั่นมาแต่ไอ้เราก็เป็นปัญญาရှင်แล้วจนตั้งมัดท่าได้กระบามาปุญญ์เนี่ยอนุญาตเนี่ยไม่เหลี่ยวกะนี่ลุผิดแล้วปุญญ์เนี่ยอนุญาตนี่ไม่เปลี่ยนไอ้เราก็เลยจนอธินตะจีเนี่ยเล่ห์หลานเลยอ่ะจนเราดีลุญาติด้วยရှင်ไอ้อะไรอ่ะสร้างเสียไม่รู้หรอกไม่ผิดน่ะเมฆุมมาเนี่ย အဲ့မဲ့ကျွန်တော်ဉာဏ်နဲ့မှကညှပ်ဆွာပြတရားတွေကဒီလောက်တိမ်မွေ့တယ်ဒီလောက်လင်းနေတယ်ဒီလိုအသိမျိုးရရတယ်ဒါမလို့လောကကိုလောမြောက်နိုင်တာပေါ့ဒါပေမဲ့ဒီအနတ္တတရားတခုကဒီလောက်တိမ်မွေ့နေနေပါလားဆိုတာကျွန်တော်ဉာဏ်နဲ့မပေါ့ဘူးလူတိုင်းသိသားပဲအလဲကွယ်အပေါင်းကြီးရောက်တယ်ဒါပေမဲ့ဉာဏ်နဲ့ထိုးရွေ့မြင်တာမဟုတ်ဘူးလေသူသိငါသိတမ်းမှန်သိသေးတာအဲ့ဒီအရေးတော်မှ နေဘူးရဲ့လမ်းလျှောက်တော့ငါအရေးလုပ်သေးတာဒီအရေးဘူးရဲ့ငါအရေးပဲဒီအနတ္တနဲ့ရှေးစိမ့်တော်စိတ်ကအလွန်ရေးကြည့်ပါတယ်ရှေးစိမ့်တော်စိတ်တွေကိုမြင်လာမှလည်းဒီအနတ္တကိုကိုဉာဏ်နဲ့မှပို့ပေါ်လို့သင်ရှားလာမှဖြစ်ပါတယ်အဲ့တော့အထင်ရှားသေးရတော့သဘာဝတစ်ခုထိုးရင်မြင်ပါမှာပေါ့ အဲ့တော့ဉာဏ်ဆိုတာရှေးစိတ်ပြီးနောက်စိတ်မှာသတိလိုက်တယ်ဆိုတာကိုယ်မှာမြင်လဲရှေးစိတ်တွေပေါ်လာကြားလဲရှေးစိတ်တွေနားလဲရှေးစိတ်တွေထိလဲရှေးစိတ်တွေကိုယ်ကိုလှုပ်လဲသွားလဲရှေးစိတ်တွေပေါ်နေရပဲကာယဝဉာဏ်တွေတရားကမရှုနိုင်တရားကိုမရှိမနောမှာကြံတွေးစိတ်လေးနဲ့အကြောင်းတိုက်ဆိုင်ပေါ်လာတာဒါဒီကိုနောက်ကနေပြီးတော့ ตรีปณัญญะปวงเมียอัธรมาဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဉာဏ်နဲ့မှာကအဲ့လိုပေါ်လွင်မနေဘူးပေါ့အဲ့ဒီထဲမှာဒီဗုဒ္ဓဘာသာဝင်နေဆိုတော့ဘာနဲ့မစိမ့်ငယ်ဆိုတော့ကုသိုလ်ဆိုတဲ့ဒီကုသိုလ်အကြောင်းတရားလေးကစိတ်ထဲမှာနှက်သက်ပေါ်တကုနေနေရှိပါတယ်ဒါပေမဲ့ဒီကုသိုလ်ကိုစေနာလို့ကျွန်တော်တို့ကမကောက်ပါဘူး စေနာမတိုက်တော်မနဲ့ဘာမှမဖြစ်ပါဘူးစေနာဘိတ်ခွေခံပါဝရမေကာကံဝစီကမနောကအလောအစေနာပဲဒီစေနာလေးအနောက်ဘက်နောက်ခံတဲ့တကူပြစ်ချနိုင်တဲ့အစွမ်းတတ်တွေရှိတယ်အဲ့တော့ကိုယ်ဉာဏ်နဲ့မှာရုပ်နဲ့ကံနဲ့ပေါ့နော် ตอนนั้นหลุดชาเนี่ยเลยยุคเนี่ยนี่ไปปนล้วนน่ะเออยุคเนี่ยเนี่ยนี่ပြီးတော့စကားတွေပြောနေဆိုလဲကံတွေထွက်နေရပဲအဲ့တော့ဒီကံကတမာဒိဋ္ဌိဥသိတဲ့ကံလားတမာဒိဋ္ဌိမဥသိတဲ့ကံလားပေါ့နော်အဲ့တော့အဲ့ဆိုပြန်ကဒီယုတ်နဲ့ကံတွေထွက်တာဆိုဒီကံကိုကြည့်လိုက်ကုသိုလ်ဖြစ်လား အကုသိုလ်ဖြစ်လားဆိုတာဒါလည်းသတိပဋ္ဌာန်ပါပဲအဲ့တော့ဒီဝိပဿနာဆိုရှုတော့အမျိုးမျိုးနဲ့နှလုံးသွင်းလို့ရတာကိုယ်ဉာဏ်နဲ့ပေါ်လွှဲလာနော်အဲ့တော့လူတွေကလူလွတ်တာစကားတွေပြောတယ်ပြောပြောနေတာပြောတာပဲသူတို့ကိုယ်ဥပဒ္ဒံကကိုယ်ပြောနေကြတာပဲကိုယ့်ကိုကြည့်လိုက်သိတယ် အဲ့လိုလေးလုပ်နေတရားအထုရအောင်သုံးကဖျားရှိခိုးရအောင်လို့လားဖျားရှိခိုးကြတရားအထုကြတာဘာဖြစ်သွားလဲဒီယုံနဲ့နဲ့ဒီကုသိုလ်တွေဖြစ်သွားတာပေါ့ခုနကတော့ဒီယုံနဲ့နဲ့ဒီဘာတွေထွက်နေအကုသိုလ်တွေထွက်နေသူတို့ဘယ်သိလဲတော့ကြောင့်မြင်လိုက်ကြမ်းလိုက်ဟိုစိတ်ထဲမှာအဲ့လိုပြီးပေါ်လာကုညံ့နဲ့မှာကုသိုလ်အကုသိုလ်တွေထင်ရှားလာမယ်ယုတ်တည်တဲ့နေထင်ရှားလာမယ်အထူးကိုနှလုံးသွင်းစရာမလို
Yếu nền sở dạ thú mô tổ á lúc ở yếu nền dù bệnh nhìn là xây thang bò lối lạc. Thế rồi yếu nền này cư tụ á cư tụ bộ. Mẹ sở bè đá vẽ hò kẻ đá. Cư tụ á cư tụ sở bò phía bò mà tí để nhẹ phía lạc. Thế là cư tụ á cư tụ tí để bò nhẹ phía. Bà cứ lúc này cư tụ á xê xê cư tụ rô trí bì mì nha náu xây tỏ náu xây mà nhẹ phía lạc lạc. Á lúc này đi thế vẻ công giả. Thế mà cô ạ, nên đi đấy, với ta cái nào ưu phát này xưa đấy, thì thế mà nên nên đi rồi lưu đi ạ, bóng bộ bà lên mà xì. Sự khá biểu này, ai biểu này thật khá là nếu quên tôi ạ, tích tì đã làm nhân hạ mùi ra đi ạ, bóng bộ bà lên mà xì đi bỏ mà. Sự khá biểu này, mà ta lý tử bình như đi, cứ lúc mà lý bình như đi đó, pháp biểu lực này, cái lý tả chọc. Cho lại nghe nhà xây xuống mà là hay ổ sống nè. Hay là cái lý tả đi nền nền. Mà nó giúp đi nền nền về. Cứ tù nè á cứ tù. Thì anh đi lâm nhau dạ mà nó. Cứ tù anh đi. Thế là đá với chị ạ. Rư mà lên. Rồi ta lâm nhau nông phân lâm nhau giúp đi nền nền. Giúp đi nền nền toàn số gì nền nền. Giống này thì tôi không xin lựa cháu cả bộ. Tôi nhớ giống này nè, ngay giống này như mẫu mà là hệ tổng toàn sâu như là xây số mà là hệ. Hả? Lựa giống này, cái liền tài này toàn sâu như là lý. Hay nói giống này ngọt mà mình biết đâu. Thì giống này nhà bá mà màu của cô nây xe mà, của chí liền nây xe liền. Mình nhớ nhớ nây xe không mà. Và cô sẽ là giống như hồ này. Nào mẹ, bà số mà này thầm em này em chết đi đi khả năng của cô, nên xem giả ông mà đấy. Ây dạ bộ lê đi gọi. Thế mà cô nhận được mà bé thiên xa này thì dấu này cô nên xem mà, bó lươi mà đi. Lâu nên xem mà dấu này này mà cô à toa về trong nhà số gì đi đi đi. Nó, hay đó. แล้วสวามีอาตมาเนี่ยสวามีอาตรีพระนันทะเนี่ยจองได้ตอนแล้วสุดยอดหัวใจกระเดะด้วยชื่อเสียงเป็นน้องเสียงมาตรีนี่รู้แต่ลูกยิ้มเลยที่ตรีจังยุคเดียนนี่เนี่ยนั่นหมายความว่าพระฤาษีเนี่ยยุคเดียนนี่แหละเนี่ยนั่นหมายความว่าแม่พิเศษพระฤาษีเนี่ยยุคเดียนนี่เนี่ยจองจุดสั้นแบบนี้เลยเนี่ยนั่นหมายความว่าพี่ยุคเดียนนี่ช่วงนี้เนี่ย ทุกขตมุริยะทุกอย่างนิยรสเวแต่ใส่แล้วก็เนี่ยเนี่ยมาพอลุทินชาละมายุคในช่วงนี้เนี่ยนี้เองเนี่ยฉันตาทรงเมตตาเนาะไอ้ลูกติละได้ทํามาแล้วก็มาสาวินีจําไม่สาแท้เหลี่ยวแกเราก็มาละไต่เข้าตามาผมมามีดาตรีศีลนี่นั่นแหละล่ะถ้าแลจ้องชุมญาณหลอกแก ป้ามาไต่หัวอยู่หลังหมดกูไม่ใช่เลยที่รู้ว่าหนีจ้างตั้วจ๋าบ้ามาไต่กูเป็นยังแล้วไม่ใช่บ่ตุ๊กแกเนี่ยตุ๊กเจ้าเนี่ยลาจ้าไม่มีอะไรยีเล่าไปได้เล่าไปใช่ได้แต่ไม่เล่นสิแท้ตาติ้งไปจ้าไม่ล้มยังไม่จ้าแต่จำมุลุแต่เดี๋ยวเสียไม่ยังจีไหนบีมะ ที่ตั้งแต่เสียที่ไม่ยังจีไหนเนี่ยสละตั้งวิญญาณเนี่ยตั้งวิญญาณเนี่ยเนี่ยแหละอาเก่ามามีกูเลยตั้งแต่เนี่ยตุยร้องจงโนมาทุกข์เสียเรียนนี่ล้มยังจูซังอาทุกข์จะหมดใจตรงนี้เนี่ยกูจะได้ใช้มาวันนี้ทั้งลิมาตรีบุรีฮะตมารี